ဒါနာဆောင်းရှောက်ရေးအဖွဲ့ကြောင့်ဒါနာတော်တန်ရှင်းတည်တဲ့ပွားများနေသည့်ဟုအားလုံးသိရှိလက်ခံအားပေးလျက်ရှိပါသည်အားလုံးငြင်းချမ်းလွတ်မြောက်နေပင်ရောက်ကြပါစေ ကိုအီရပေါ့မြရအဲ့ဒါမအဲ့ဘက်ကမလင်းဘူးတရောင်းနံပါတ်ရွေးဝေဖြိုးနာဝေဖြိုးနာအတန်းနဲ့ချက်ပြောဟောဖမောဟုတ်တယ်မင်္ဂလာပါဒီကိုဝေဖြိုးနာနေသာနာနဲ့2005ချောက်ဆက်နှစ်ခုနှစ်ပေါ့ကောသတက်က1300ရှိစံကပြသူလာသူ6ရက်နေ့ဗုဒ္ဓနေ့ပေါ့ခရစ်နှစ်2010ဇန်နဝါရီလရဲ့နောက်ဆုံးရက်30တည့်နေ့ပါဒီကနေ့ကတော့ဗုဒ္ဓနေ့ဖြစ်ပြီးတော့အခုဆို2နှစ်ကြီးနေ့လည်း2နှစ်က
Iyabo. Go Iya Iyaro. Vale. Due. Emo Yulungan de Garo lo Dudu ni soro le. Ro. Tua pomo to ad pyo la le bo. Du taiya le o du. Mutu awara. Ba kin shin phwe la. Lo ai na me le o. Pyo wa le the lenet de ma thon na nya. Tanat de ga lo ma thon ne pyo. ဟုတ်ပြီမုဒ္ဒဝါရရှောင်ကြဉ်ပဒယံတိုင်းနဲ့ဟုတ်တယ်မင်းဆရာနဲ့ငါထောက်ပါမလို့ပြန်မုဒ္ဒဝါရရှောင်ကြဉ်ဖွဲ့ပုံနေမှာဘယ်လိုဆိုပါတာပါတာပေါင်းစုံနဲ့အကုန်လုံးပါမယ်အကုန်လုံးပါမယ်အကုန်လုံးပါမယ်အဲဒီလိုမျိုးကြီးစာတွေဒီမှာပြီးတော့ဒီလိုမျိုးမုဒ္ဒဝါရနဲ့ပတ်သက်တဲ့အကျိုးဖြစ်တယ်လေအဟောပေါ်တိကျတာလေးနဲ့အကုန်လုံးကလိုက်နာပြထားနိုင်အောင်လို့အကုန်လုံ
မျိုးဟောပြောပေးမယ်ရေးဆိုတဲ့အနေအထားမျိုးနေနေဆိုရင်တော်တော်ကောင်းတယ်လို့ခံမိမိပါတယ်ခင်ဗျ။အဲ့စိတ်ကကိုယ့်အရာမှာဘလူဖြစ်ပြီးတော့အဲ့စိတ်ကစပေါ်လာတယ်ဘလူဖြစ်ပြီးပေါ်တယ်အခုဟိုဘောဒီနိုင်ငံထဲမှာဒုက္ခရောက်နေတယ်ပြလာတော့အဲ့တော့ဒါဆိုလို့ရှိရင်ကောင်းအောင်လို့ပြန်လုပ်အောင်လေဒါဆိုလို့ရှိရင်တော့နိုင်ငံထဲအဝမ်းမှုတော်ရတယ်ပြန်ဆောင်လိုက်ပေါ့ဆောင်လိုက်လို့ရှိရင်ဒါက group ဒီ group ကံကြရဟောဒီ group ကံဖြစ်တယ်ပေါ့ရှင်အဲဒီလို program မျိုးနဲ့ဆိုလို့ရှိရင်အော်ဒီဥစားကတော်တော်လေးပြင်ဆင်ပြီးလာမယ်လို့တပည့်တော်ကရှင်းကြည်ထားပါတယ်ဗျာလူသားဆန်တဲ့လူတွေစီမှာလူသားဆန်တဲ့အနေထားတွေဖြစ်ပေါ်လာမယ်လို့ပြောတယ်ရှင်းကြည်ပါတယ်ဒါမျိုးဆန်လို့ပေါ့ဟောအာယုံကိုမှန်တဲ့လူတွေများများရှိရမယ်လို့ဗျာပြန်ပါတော်မီဆိုတော့ကိုစားဦးစင်းကတခါတော့ဟိုပြောခဲ့တယ်ကိုရလုံးဝမဖြစ်နိုင်ဘူးဘယ်လိုမှမဖြစ်နိုင်ဘူးလို့ဦးစင်းကတခွနရောစကားဆူပြီးတော့ဒါမဲ့ကိုကြီးကကျူးစားကြည့်ပေါ်လို့ပြောခဲ့။ဟိုကိုကြီးကတငယ်ချင်းဝေဖြူ။ဟာ။အဲမောင်ဝေဖြူနိုင်မဝေဖြူနိုင်ရတွေ့ရတယ်။ဒီစကားကိုဒိုင်းကနေကြားလိုက်ရတော့ဦးစင်းရဲ့ဥစ္စာမှန်ကန်တယ်ပေါ့။ဒါပေမဲ့ तू သုံးသပ်တာလေးတွေကြားလဲမစိုးဘူးပေါ့အကြောင်းတရားလေးတွေကို तू သုံးသပ်ပြတော့။နောက်ပြတကားသုံးသပ်ပြပေါ့။ဦးစင်းဒီတရားအဲမကမင်းမဲ့အရင်သုံးသပ်ပါကွာ။သူက तू အဲ तू ပြောတဲ့ပုံမှာအေးအခြေခံတိလာဖြစ်တဲ့၅ပါးတိလာရဲ့မှာအတန်လေးနဲ့ချက်ပြောပါတင်ပါဟိုမှာမိုက်မသုံးတော့၅ပါးတိလာရဲ့ကိုပြန်သုံးသပ်မယ်ဆိုရင်နံပါတ်၁ပါဏာတိပါတာကံပါဏာတိပါတာကံကိုဖြစ်မြောက်ဖို့အတွက်နောက်ထပ်အထောက်ပံ့ဖြစ်တဲ့အကုလို့ပဲဘာလို့လဲဆိုတော့တက်ရန်ကာယကံလက်နဲ့လိုရမယ်အင်း၅ချက်ပေါ့လက်နဲ့လိုရမယ်အတက်ခံတဲ့ပစ္စည်းလိုရမယ်ပေါ့နောက်တစ်ခါအရိနာဒါနာကံဆိုခိုးခံမဲ့ပုဂ္ဂိုလ်ရှိမယ်ခိုးရမဲ့ပစ္စည်းရှိမယ်နောက်တခါခိုးမဲ့ပုဂ္ဂိုလ်ရှိမယ်အဲ့လိုမသွားမယ်ပြီးတော့နောက်တခါကျတော့ကာမေတုမိစ္ဆာစားရတဲ့ထိုးနည်း၎င်းပဲနောက်ဆုံးဟိုတူရာမေကြီးရတယ်ထိုးနည်း၎င်းပဲတောင်းမဲ့ပုဂ္ဂိုလ်ရှိတယ်တောင်းမဲ့အရက်
ဘီယာဘာညာရှိနေမှာအဆင်ပြေမယ်နောက်တစ်ခါဆိုအခက်ဆုံးကတော့ဒီဘုဒ္ဓဝါဒပေါ့ဘုဒ္ဓဝါဒကံကဘယ်လောက်ခက်လဲဆိုတော့တပည့်တော်ဘာလို့ဆိုကာယကံရှင်ကိုယ်တိုင်ရှိနေတယ်ဆိုရင်ဘုဒ္ဓဝါဒကံမရဘူးအတွက်အဆင်ပြေနေပြီပေါ့အဲ့လိုတပည့်တော်သုံးတယ်တော့ဒါအခက်ဆုံးဟဲ့အခက်ဆုံးဆိုတော့ဖြစ်အောင်လုပ်မှာဆိုတော့ဖြစ်အောင်လုပ်လို့ရတယ်ပဲမင်္ဂဖွင့်တယ်တပည့်တော်အပိုင်းသုံးပိုင်းခွဲရမယ်လုံးဝစိတ်မဝင်စားသောပုဂ္ဂိုလ်များတပည့်တော်တအုပ်စုရှိနေတယ်စိတ်ဝင်စားသောပုဂ္ဂိုလ်များတအုပ်စုရှိမှာပြောတော့ခါတပည့်တော်တို့ against ကန့်ကွက်တိုက်ခိုက်တဲ့ပုဂ္ဂိုလ်များတစ်ဖွဲ့ရှိတယ်အဲ့တော့အများဆုံးပုဂ္ဂိုလ်ကတော့လုံးဝစိတ်မဝင်စားတဲ့ပုဂ္ဂိုလ်တွေပါလိမ့်မယ်နောက်ထပ်ဒုတိယအများဆုံးပုဂ္ဂိုလ်ကတော့ခုနကတပည့်တော်တို့ကန့်ကွက်တိုက်ခိုက်တဲ့ပုဂ္ဂိုလ်တွေများလိမ့်မယ်နောက်ဆုံးကျတော့အ ਨੇ ဆုံးလူနည်းစုကတော့နိုင်ငံရဲ့အဝန်ကတော့ဖြစ်နိုင်ဖို့စဉ်းစားလို့မရအောင်နိုင်ငံရဲ့ပါတန်ပါဆန်ပါလာရင်တော့ပါလာအောင်တော့စဉ်းစားဖို့အတွက်အရန်ခက်ပါတယ်။ဒီလိုအဲ့လိုသုံးသက်ပါတယ်ခင်ဗျာ။ပထမပြောချင်တာကိုအရာကြီးပေါ့။ဒီမှာလာ။ကိုအရာတိဘွားဦးဇင်းတော်ကဘုရားဘာသာမြန်ရ။ဘုဒ္ဓဝါဒဆိုတာကိုနာမတိလာတွေကဟလား။ကာမေသူမိစ္ဆာသာရ။နောက်ကြတော့သူရမန်။ကာမေသူမိစ္ဆာသာရ။ဘုဒ္ဓဝါဒ။နေမှာ။အရိဏတိုင်းမှာအဲသူတကုတ်တချင်းအရိဏဒါနပြီးတော့ပါဏပါဏတိပါဒသူတကုတ်သက်ချင်းသူဥစ္စာအရိဏဒါသူသာခိုးခြင်းနောက်ကြတော့ကာမေတုမိစ္ဆာစာကာမေတုမိစ္ဆာစာရာဘုဒ္ဓဝါဒပြီးမှဒူရာမေရိယဆိုတော့သူကဘုဒ္ဓဝါဒနံပါတ်4ပေါ့ step 2ပေါ့ဒါပေမဲ့ခုနကဒကာလေးပြောဒီရှိရ3ချက်ကောနောက်ဆုံးအချက်ကောသူမှအခုလူတယ်ပေါ့သူကအဲကိုကြီးမလောင်နိုင်ပေါ့ oxygen ဒါအသူမှဟိုမိရှို့မယ်အခြားကတဲ့လေတခုလူတလူပဲကျန်တဲ့သူ့အသက်ကိုတတ်တာပဲရက်တော့မှာပဲဖြစ်ဖြစ်အဲသူ့ကခိုးမှာဖြစ်ဖြစ်အချားနဲ့ရှင်တယ်ပေါ့ဘုဒ္ဓဟောတာတူတည်းလှုပ်လို့ရတာဒါသူပြောတာပေါ့ဆိုတော့ဒါလည်းတော်လှတယ်ပေါ့ဒါကြောင့်မဖြစ်နိုင်ပေါ့ဘုံဘုံမဖြစ်နိုင်ဘူးလို့ပြောတာကတော့စဉ်းစားလိုက်ကအဲဒီလောက်ကြီးပေါ့မာဝတိလာတော့မလုံတဲ့အထဲမှာဘုရားဟောတဲ့အထဲမှာဘုဒ္ဓဝါဒမလုံရင်အားလုံးမလုံတာပဲဆိုတခုနဲ့နဲ့ပြီးရောအကုန်လုံးထိန်းလို့ရတယ်အခက်ဆုံးပဲဘာကြောင့်လဲဆိုတော့ဘုဒ္ဓဝါဒကိုကလိန်လိုက်တာနဲ့ရှေ့ကကျွန်တော်အကုန်လုံးမလုပ်ပါဘူးဆိုတဲ့အားလုံးအကုန်လုံးလုပ်တယ်ဖြစ်သွားဟောဒီမှာသူများတက်မတက်ပါဘူးသူ့ဥစ္စာမခိုးပါဘူးတော်တခုတည်းပါလိန်တော့လိန်တော့သွားပြီရှေ့ကမတက်ဘူးဆိုလည်းတန်ရင်တက်မယ်မခိုးဘူးဆိုလည်းခိုးရင်ခိုးမယ်သူများသားမြတ်မစော်ကောင်းစော်ကောင်းရင်စော်ကောင်းမယ်ဆိုတဲ့အဲ့လိုမျိုးပေါ့ဘုဒ္ဓဝါဒကြောက်စရာကောင်းအဲ့မှာအဆိုးဆုံးပေါ့ဥစဉ်တိတော့ပြောတာပါစော်ကားမဟုတ်ပါဘူးအစ္စလမ်ဘာသာမှာကြတော့ဘုရားအတွက်ဆိုရင်လိန်ရမယ်ညားမယ်ကို့ဘာသာကိုရောက်အောင်သင်သွင်းဖို့အတွက်တော်တုံးချမယ်လက်နဲ့တပွဲလို့ကြောက်တယ်တော်ရရင်ငါတို့ဘာသာစော်ကားတူလည်းပြောလာမှစိုးရသေးတယ်ဘုံဘုံမှတ်မိတာလေးပေါ့တကယ်မဟုတ်တော့တော်ဝဲတော်အဖြစ်တို့ကအမှန်နဲ့ဘုရားသာလည်းအဓိကဖန်ဆင်းရှင်သာလည်းအဓိကအလာသာလည်းအဓိကအဲ့ဒါကြောင့်ကိုမြတ်ကပြောတဲ့စကားကဘယ်နှကြာဟောပေါ့ sorry ဒါကတော့ကိုအေးရပြောတာကြတော့အာလုံးဘာသာပေါင်းစုံဆိုတော့ခရစ်ဘာသာမှာလည်းဒီမူတာဝါရနဲ့ပတ်သက်ရင်ဘာလို့လဲချူတာသွားလိညာချင်းတော်မူရှိတယ်လို့ဥစဉ်ကြားမိတယ်ဒုဗုဒ္ဓဝါဒမှာတော့မူတာဝါဒအပြင်းဆုံးလို့ပြောတယ်အဲ့ဒါကတော့ဟိုအရာကိုယ်နဲ့ဗုဒ္ဓဝါဒလာတော့လေကျန်တဲ့ဘာသာတွေပါဖို့ဆိုတာခုနကဒါကတော့ဝေဖြိုးလင်းဟုတ်တော့နော်ဝေဖြိုးနိုင်ထားတော့ကောငါလည်းသိမမှတ်ချင်တဲ့စိတ်နဲ့အဲကိုဝေဖြိုးနိုင်ပြောတာနဲ့ဘာထပ်ပြောချင်းလဲဥစဉ်ရဲ့သုံးသက်ချက်ကအဲ့လိုပေါ့ဒီမှာရှင်းပြကြတာကျန်တဲ့ဘာသာရေးတွေပါတော့အဲဘာသာရေးမှာကျတော့ဒီလိုမျိုးဟုတ်တယ်ဘုဒ္ဓဝါဒကိုသူတို့ကအပြည့်အမြုပ်ပြုရဲဆိုရင်ဒီကနီးလန်းကတွေ့တော့မားညွှန်ပါတယ်လို့ဒီနေရာကနေပြောပါမယ်ဩဘယ်သူဘာသာရေးတကယ်ဒီကပုံပုံကြီးတွေပဲဖြစ်နေအလင်းတကယ်ရထားတဲ့သူတွေကဘုဒ္ဓဝါဒဆိုရင်ဟာကိုမသုံးကြပါဘူးဘယ်ဘာသာရဲ့ခေါင်းဆောင်တကယ်ဟိုသူတို့သတ်မှတ်ထားတဲ့လူပုဂ္ဂိုလ်ရဲ့နာမည်နဲ့အပြည့်ညတ်ဘောရီယာရှိနေတယ်အဲစစောကပြောတဲ့အရှင်ဘုရားပြောတဲ့အလာရောယေရှုတွေတော့ဒီလိုမျိုးတွေတော့အတိအကျတော့မသိပါဘူးခင်ဗျာဘုရားလမ်းလိုက်တော့မင်းသားစီစောတော့ပြောပါရပါဒီမှာအဲ့ခါကျတော့တပည့်တော်တို့ကဒီဟာဒီဘောမှာဟောဘောသူတို့တွေကလည်းပဲအလင်းရထားသည်ဆိုတဲ့အခါကျတော့ဟောမှုတော်ပါတော့ဘုဟောဘောဟောအပိအဖြံပြုံနေလို့တပည့်တော်ကဒါဘုရောချမ်းမြင်ပါဘူးတရားတော်တပည့်တော်ဒါကတော့ဒါဖယ်ရှားပါတယ်မှာတပည့်တော်ကလူချင်းနေဆိုတာကဟိုဘာသာပေါင်းလုံးဆိုတာလည်းဆိုင်လ
လူသားရဲ့အဓိကကြည့်ကျင်ရမယ်အဲအကျင့်တစ်ခုအနေနဲ့လူသားပြည်သားစီသောသဘောမျိုးကိုတပည့်တော်အတိုင်းရှိရပါတယ်ခင်ဗျာအဲဒီအပေါ်မှာမိဘလူသူတွေရာလဲကိုသားသမီးကိုចောင်းဆရာတွေရာလဲတပည့်တွေကိုအဲဒီအပေါ်မှာကိုသင်ပြီးတော့ဆုံးမဒါပေးရမှာပေါ့ဗျာဒီမှာအဲဓမ္မသာလင်အဲဒီမူတော်ဝရကံအဲရှားခြင်းကြောင့်ဖြစ်ပေါ်လာသောဉာဏ်ပညာရဲ့အချိုးကျစုတွေကိုလည်းပဲအဲသိစေအပ်ပါတယ်ခင်ဗျာလူမျိုးတွေအကြောင်းမူလို့တပည့်တော်ကလည်းပဲဟောဒါဆိုလို့ရှိရင်တော့ဒါကကောင်းမှုတွေအများကြီးဖြစ်ထွန်းမဲ့ကိစ္စရပ်တစ်ခုဖြစ်တယ်အဲဒီဟာကကင်တွေရတာလဲပို့ပြီးတော့လဲလွယ်တယ်အဲအခြားခြားအရာတွေအတွက်လဲဘုံဘုံကဒီဥစ္စာကတော့ချက်တစ်ခုလိုမျိုးပုံစံမျိုးဖြစ်တယ်ဒီနိုင်ငံနဲ့အဝန်အမြန်ဆုံးလဲပဲဒီလိုမျိုးကပြောင်းလဲပြုပြင်တဲ့သဘောမျိုးတွေကိုဖြစ်လာနိုင်တယ်အဲဒီဥစ္စာတွေရဲ့အဲသဘောသဘာဝတွေကိုတပည့်တော်ကဟိုဟာပေါ့ဟိုရှုံးကြည့်ပါတယ်ခင်ဗျာကိုရသမောကကနာ MOU လုပ်ငန်းရဲ့လုပ်နေကြအောင်နိုင်ငံမှာရောက်နေမြန်မာလူမျိုးတွေအနေနဲ့ဒီမူတဝါဒကံကြောက်တာနဲ့ဒီလူတွေဖြစ်နေကြတယ်မမယွင်းနဲ့အဲ့လိုပေါ့နော်အခြေခံလူမျိုးလုံးခင်ဗျာဟောမူတဝါဒတုံးထားတဲ့အခါကျတော့လူကလူရဲ့သူ့ရဲ့ power ပေါ့သူ့ရဲ့အင်အားကဟောဘာတာရုပ်ရုပ်နေပါတယ်ခင်ဗျာအဲဒီဥစ္စာကိုလူကတော့သူ့ဟာနေဆိုတော့ဟောဘောတတိမထမိကြဘူးပေါ့ဒီဥစ္စာကတော့ဖုန်နေလေတုံးနေတဲ့ဟာဆိုတော့သူကဘယ်လိုမျိုးလဲဆိုတော့အပင်နေပေါက်နေသလိုပါပဲခင်ဗျာအဲ့ဒီအပင်တွေပေါက်နေတဲ့ခါကျတော့ဒီအပင်တွေကပေါက်နေသားဆိုတဲ့ခါကျတော့သူတို့မရှင်းကြဘူးခင်ဗျာအဲ့အယူဆောင်တခါလေပေါင်းတက်ပြီးတော့ရှင်းချပလိုက်ရင်ပုံစံတစ်ခုဖြစ်သွားတယ်အဲ့ဒီဟာတွေကရှင်းရမယ်အဲ့ဒီလိုမျိုးတွေရှင်းလင်းသွားတဲ့ခါကျမှခြုံငယ်ပိတ်ပေါင်းနေအကုန်လုံးဟိုတက်ပြီးတဲ့ခါကျမှသာလင်အဲ့ရှင်းရှင်းလင်းလင်းနဲ့ထင်ထင်ရှားရှားကိုဒါတွေ့ရတယ်အဲ့အာဒီအာယုံရဲ့ရှင်းလင်းမှုတွေပါတယ်ပေါ့ဗျာအဲ့တပည့်တော်ကဒီလိုမျိုးဒါမြင်ပါတယ်ခင်ဗျာဒီနိုင်ငံတွေမှာဒီနေ့ဒီနေ့မှာမူတာဝါဒကကံပါနေစမှုအခြားသောတိလာတော့ဒီနေ့ကင်းနေမှာဘာကြောင့်အပင်ကြီးကမဖြစ်သလိုလားဆိုပေါင်းပင်ကြီးပါနေတဲ့အတွက်ဒီဒီနေ့ငင်းကမဖြစ်ထွန်းသလိုပဲလူသားရဲ့တိုးတက်မှုကအကုန်လုံးကလည်းဒီတိလာပေါ့အများအပြည့် AR recommend ပေးနေတာကတထုပြနေတာမူတာဝါဒကံကြီးကပေါင်းပင်မှာအပြည့်အစည်အဆုံးဆုံးဖြစ်နေတဲ့အတွက်လူသားတွေဆိုတာနိုင်ငံသားသောအမှုလုံးတစ်ပါးလည်းမစိုးလို့ပြရတော့နောက်ခါကျတော့ဟောဒီဗမာပြည်မှာရှိတယ်ဟိုမှာလည်းဗမာပြည်မှာရှိတဲ့ဂျနက်တီဗီကိုလည်းမစိုးလို့သူကတကဘာဖြစ်ရှင်တော့သူကသွားဝိုက်ပေါ့တကဘာလုံးနဲ့ရှင်ပြီးပြောနေတာကဘာလောကကြီးတစ်ခုလုံးမှာဒီဘုဒ္ဓဝါဒကံကြီးကတော်တော်လာထောက်နေလို့လူတွေအကုန်လုံးကရထင်ရထိုက်တဲ့အတိအများဖွင့်ချင်နေမရကြဘူးဒီအဖွင့်ကြီးမခံစားရတယ်လို့ပဲဘုဒ္ဓဝါဒကံကအစိုးဆုံးဖြစ်နေလို့ဒါလည်းသာတင်ရတာကအကျိုးမြတ်အတိတ်လို့မခံစားရဘူးဒါများစွာသွားအဲ့ဒါသူဆိုးလို့ရှင်တာဆုံးရှုံးပါလေဟုတ်ပါသူဆိုးကျင်တော့ဒါကတော့နားလည်ပြီဆိုရင်တင်ပါအဲ့ဒါကိုသွားဖို့အတွက်လမ်းကြောင်းအနေနဲ့တင်ပါဘယ်လိုရေးချင်မလဲခေါင်းစဉ်နေရွေးချင်မလဲအခု तू ကဘုံဘုံပေါ်သွားအကျုလောက်တာပါလဲဆိုတော့ဘုံဘုံကအချားပါတာဒီဟာထာဝရဘုရားအတွက်မူတာဝါဒတော့သုံးနေရင်သုံးရမယ်ဆိုတဲ့စကားကိုကြားဘူးတယ်ဘုံဘုံမှားကောင်းလည်းမှားနိုင်တယ်တော်တော့အလင်းရပြီးသားဖြစ်တဲ့အတွက်အချို့သောကောင်းဆောင်တွေဒါကိုမပြောဘူးလို့တင်ပါတင်ပါဒါပေမဲ့ကျမ်းစာတွေမှာရှိတယ်လို့ဘုံဘုံယုံကြည်တယ်ဒါပေမဲ့ तू ကအဲ့လိုမသွားစင်ဘူးပြ तू ကဘာဖြစ်လို့လဲဆိုတော့ဘာသာရေးတွေမပါဘူးပေါ့ဗျာဘာသာရေးမှာလူသားအားလုံးပေါ့မှာဘာသာမဲ့လည်းဖြစ်ရင်ဖြစ်လိမ့်မယ်တခြားကျွန်တော်တို့ဂျိမ်းဆက်ဖြစ်ရင်ဖြစ်လိမ့်မယ်ခရစ်ယာန်ဖြစ်ရင်ဖြစ်လိမ့်မယ်အစ္စလာမ်ဖြစ်ရင်ဖြစ်လိမ့်မယ်ပြီးတော့တခြားနတ်ကိုယ်ဝယ်ယုံကြည်မှုရှိတဲ့ပုဂ္ဂိုလ်တွေဖြစ်ရင်ဖြစ်လိမ့်မယ်ဘာမှမကူဘဲလူတွေပါရင်ပါလိမ့်မယ်ဒါပေမဲ့အဲ့ထဲမှာအလုံးဝမူတာဝါရကံကိုလုံးဝပပျောက်တဲ့ပုံတော့အလုံးပေါင်းမင်းကြီးကိုအကုန်မရှင်းနိုင်အောင်တက်တယ်များအားကြီးတဲ့ပေါင်းမင်းကြီးကိုဘလို့ပဲနှုတ်အောင်လုပ်ကြမလဲဆိုတဲ့ဟာလေးကိုဟောတပြည့်တော့ဒီတိုင်းကိုကိုကိုဟောဒီစိတ်ကြီးကိုအလားပြင်ထားဖို့ပေါ့။အဲဒီလိုမျိုးအလားပြင်ထားတဲ့ခါကျမှကိုယ့်ရဲ့စိတ်ကြီးကထွန်းလင်းလာပြီးတော့အဒီယာလေးနဲ့ပတ်သက်တဲ့အနေအထားလေးကလည်းအကုန်လုံးကံကြမ္မာကြီးပြောင်းလဲမှုတွေကများစွာတော့ဖြစ်ဆောင်ပါလေ။ကောင်းတယ်လေအဲ့တော့ဦးဇင်းအနေနဲ့ဒီကောင်နဲ့ဆွေးနွေးနေမှာဒီကောင်လူချင်းနဲ့ဝိရောမေတ္တကတော့တည်ရပြီအဲ့တော့သူသွားမဲ့လမ်းကြောင်းမှာဘယ်ဥစ္စာကိုတက်ကက်ထားမှာလဲအာလုံးတလောကလုံးအီချမ်းမှုအတွက်ဘုဒ္ဓဝါဒမတုံကြီးလာဘလို့လဲတင်ပါတယ်ပါသူတို့ယုံကြည်ရသူတို့သွားကြတိုးတော်လည်းပဲခြုံငယ်ပိတ်ပေါင်းနေလို့ရှင်းပြဒါကတော့လှပဖို့တော့လိုအပ်တယ်ပေါ့ဒါမှသာလေမိမိကိုယ်ကိုယ်တိုင်လည်းလှပရမယ်မိမိပတ်ဝန်းကျင်ကိုလည်းလှပစေရမယ်ပေါ့ဒီလိုမျိုးပါဗျာ
တပည့်တော်ကိုနိုင်ကလည်းပဲမုဒဝါဒရှောင်ခြင်းတဲ့သူတွေနဲ့ပဲအဲဒါတွေ့ဆုံခြင်းနဲ့ဗျာအဲဒါဒီလိုပဲဘယ်သူမဆိုရလဲပဲဒီလိုမျိုးပဲဒါတွေ့ဆုံခြင်းပါဗျာအဲဒါကြောင့်မိမိရဲ့အလှလေးမျိုးမိမိပြင်ဆင်ထားကြဖို့ပါဗျာဒီမှာဒီဟာလေးကတော့ဒါလူသားဝါဒအနေနဲ့ဒါလူရတဲ့ပုံဗျာအဲဒီဟာလေးပြင်ဆင်ခြင်းကြောင့်မို့လို့လည်းငင်းအကျိုးကျေးဇူးတွေကလည်းများစွာသာရှိပါတယ်ဗျာဘိုးကဒီလိုမျိုးလေးကိုစပြီးတော့စရှင်းပြီးဟေးဆိုတာနဲ့အဲတခါလေဟောပေါ်ဒီ problem တွေကိုပြန်ပြီးတော့ဒါနေ့စဉ်ဒါရှင်းရပါတယ်ဗျာအာငါဒီဟာကိုငါဘလို့ငါပြောရမလဲအရင်တော့တော့လိန်လိန်ကြီးပြောလိုက်တာလွဲတယ်လေဒီပြဿနာရဲ့အကုန်လုံးကိုအဆင်ပြေအောင်ဆိုပြီးတော့လိန်လိန်လိုက်တာဟောဘသူအဆင်ပြေပါစေငါလည်းအဆင်ပြေပါစေသူလည်းအဆင်ပြေပါစေအကုန်လုံးအဆင်ပြေဖို့ရတာလိန်လိုက်တယ်ပေါ့အဲဒါဆိုအဲ့လိုမဟောပေါ်ဒီလိုမရှင်းရဘူးဒါကဒါလိန်ပြီးရှင်းတာအဲအမှန်မှန်ကကြတော့မမှန်ငယ်ငယ်လေးနဲ့ဒါကရှင်းလင်းရတဲ့ခါကြလို့ရှင်ပို့ပြီးတော့ဟောပေါ်ကိုမြင်သာတဲ့ဒီဉာဏ်ပညာတွေကိုဒါဖြစ်ထွန်းပါတယ်ဗျာငါဘလို့ရှင်းရမလဲဆိုပြီးသူစဉ်းစားတော့မယ်ဗျာလိန်နဲ့အနည်းနဲ့ရှင်းရတော့လွယ်တယ်အဲဒါဆိုလို့ရှိရင် तू ကလူညံ့တယောက်ပေါ့အဲတူဒီမဟုတ် तू ကတိတိကျကျစဉ်းစားပြီးအမှန်ကန်ဆုံးရှင်းမယ်ဟေးဆိုဒါခက်ခဲတယ်ခက်ခဲတဲ့လူမျိုးကိုလုံနိုင်ရမယ်ဒီလိုလုံနိုင်ဖို့ဆိုတာကဉာဏ်ပညာနဲ့ဒါရှင်အတိကသက်ဆိုင်တဲ့ကိစ္စရပ်တွေပါဗျာဒီလိုမျိုးကိစ္စရပ်တွေကိုနိုင်ငံနဲ့အဟွန်ဖွံ့ဖြိုးတိုးတက်အောင်လို့ဒီလိုမျိုးလုပ်ရမယ်လို့တပည့်တော်ကဆုလိုတာပါဗျာဒါကတော့လူချင်းကနိုင်ငံနဲ့ဝမ်းမုံခပါနဲ့ဝမ်းနဲ့ဘယ်လိုပေါ့ဖြစ်သွားပြီးကျင်းလို့ပေါ့ဗျာအဲ့တော့အကောင်းဆုံးဆိုရင်ဘယ်ဥစ္စာအခြေခံဒီစီမင်းထားမလဲแกตูอ่ะเราจินต้องนี่ป่ะกูอีอ่ะจินต้องน่ะใช่ป่ะเตชะล่ะตูจินต้องน่ะตูก็ชันน่ะมาล่ะพุทธะไอ้ตัวก็ธรรมะหากูติเองกูติหลอกชันน่ะไอ้ธรรมะเนี่ยอลิ้นหยองนี่แหละตูอ่ะขันษาเองขันษาอ่ะใช่ป่ะแต่ว่าตะพักก็ตึกพี่แล้วจันทันโนตรุบะตาอธิไกลุสุบิแล้วไอ้ธรรมะโหจินต้องเนี่ยหลูเนี่ยตัดเป็ดตาอันยาอยู่เลยอุมาสุมาลูกกูอีอ่ะပြောอ่ะကဘာယူလာအလင်းနေနေကဘာလဲနေအဲ့လိုလွဲချော်တဲ့အားရကဘာယူကံကိုအခြေခံပါတယ်ဟမ်မုဇာဝါရကံကိုအခြေခံပါတယ်ဗျာသူအဲ့ဒါအမှန်တရားအနေနဲ့မရှာနိုင်ဘူးသိပ္ပံပညာရှင်ပြောလိုက်တော့ဟောတကယ်ကိုပဲမုဇာဝါရကင်းစင်တဲ့ဓမ္မသာလင်ဒီလိုဖြစ်ရတယ်ကိုသူကသွေးတော်ဆင်ခြင်းသူကအမှန်တကယ်တွေ့ရှိတဲ့အတွက်ဟာငါတို့ကဘာကနေမင်းကြီးကိုလှည့်နေတာမဟုတ်ဘူးအမောဘူးဗါလဲနေမင်းကြီးကိုကဘာလှည့်နေတာမဟုတ်ဘူးဗါကဘာသာနေမင်းကြီးကိုလှည့်နေတာအဲ့ဒါလက်ခံတဲ့သူရဲ့မုဒဝါဒသုံးဆွဲမှုပေါ်မှာမဟုတ်ဘူးအဲ့ဒါကိုအမှန်တွေ့သားတယ်နီကိုလတ်ကပြည့်သူတတ်ခံတာပဲတန်းဒီကိုလုံးပုံမီးရှုပ်လိုက်ဟမ်ဘယ်နာကူရတ်မဟုတ်ဘူးအတိညာတညာနဲ့ဆိုင်တယ်အဲ့ဘိုက်တာကူရတ်မဟုတ်ဘူးလေ तू ကတော့အမှန်တရားကိုပြောလိုက်တာပဲလို့တင်ပါတင်ပါတင်ပါဒါမဲ့ तू ဟာဖျားသခင်ရဲ့စကားကိုစန့်ကျင်တယ်ကောင်းကင်ရဲ့စကားကိုဖျက်ဆီးတယ်အသိမဲ့မှာရှင်ဘာမီကြီးအပြားကြီးပြီးနေရတာနဲ့အဝင်ထွက်ကဘာမီကိုလုပ်နေတဲ့အဲအဲဟုတ်တယ်လေကျန်းစာရအလိုသွားတယ်ပေါ့အဲကျန်းစာရတော့ကဘာဟုတ်ကဘာကြီးကလုံးကြီးဘာလဲလုံးကြီးအဲဟုတ်တယ်ဒီလုံးကြီးကိုလှည့်နေတယ်ပေါ့လှည့်နေတဲ့ကိစ္စကိုသွားပြောလိုက်တာနဲ့မင်းဟာမှားတယ်လို့မခံမတတ်ဘူးအဲဟုတ်တယ်အမှန်တရားကိုအမှန်မှားဟိုအမှားလို့ပြောရင်မတတ်ဘူးအမှားလို့ပြောရင်ဒီကဘာရလုံးကြီးဆိုတာလည်းမပြောရဘူးနေုပ်ပတ်နေတာတော့လည်းမပြောရဘူးမင်းလိန်ပေးလိုက်လို့ဝါမင်းအသိဉာဏ်ရအောင်မင်းလိန်ပေးလိုက်တော့အဲ့မှာအသက်ခံရပဲအဲ့တော့လူသားတွေရဲ့အသိဉာဏ်ပညာပေါ်မှာလက်ခံနိုင်သောလူသားတွေရဲ့အသိဉာဏ်ပညာပေါ်မှာလည်းမူတည်ရဲ့အဲအခုဆိုရင်ရှင်းလာပြီနော်အဲ့ဒီဉာဏ်ပညာကိုဖွံ့ဖြိုးတိုးတက်အောင်လာလေမုဒဝါဒကံကိုစောင့်ကြည့်လို့ရှိရင်အဲ့ဒီဉာဏ်ပညာကဖွံ့ဖြိုးတိုးတက်လာပါလေအသိဉာဏ်နဲ့ဆိုင်သွားမယ်တင်တယ်အဲ့တော့အချို့အရာတွေကအဲ့ဒီလိုအချို့အရာတွေအတွေ့အကြုံအတွေ့အကြုံဆိုတာဟောခန္ဓာကိုယ်ရဲ့အတွေ့အကြုံထဲစိတ်ရဲ့အတွေ့အကြုံဒီစိတ်ရဲ့အတွေ့အကြုံမှာမုဒဝါဒစောင့်စည်းလိုက်လို့ရှင်စောင့်စည်းနေတဲ့သူမှာသူ့မှာအတွေ့အကြုံရှိလာတယ်ဒီအတွေ့အကြုံကကြာလာသည်နဲ့အမျှသူက problem မျိုးအများကြီးရှင်းလာတယ်သူ့စိတ်ထဲက problem မျိုးနေ့စဉ်ရှင်းလာတယ်ငါဒီလိုကိစ္စမျိုးဘယ်လိုရှင်းမလို့သူများတွေကမေးရင်လည်းလွယ်လွယ်လေးရှင်းလို့ရတယ်ရှိပါရဲ့မင်းသူ့မှာမလိမ့်ဘူးအဲဒီအတွေ့အကြုံတွေကကြာလာတဲ့အခါကျတော့အများလာတဲ့အခါကျတော့အချို့အပြင်းအပြက်ပြဿနာတွေပါထက်ရှင်းလာနိုင်တယ်။အဲဒီဟာကို solving the problem တော့ပြဿနာရဲ့ဒီကိုဖြေရှင်းမယ်ဆိုရင်တေချာတဲ့အဲ့ဒီလူတယောက်ဒီမုဒဝါဒကံလုံးဝလုံခြုံနေရမယ်။အဲသုံးမှသာလျှင်ပြဿနာရဲ့ဒီကိုစဉ်းစားနိုင်တော့တွေးတောနိုင်တော့အဲဉာဏ်ရည်ဒီအဲထပ်ပြီးတော့ဖွံ့ဖြိုးတိုးတက်လာလိမ့်မယ်လို့တပည့်တော်မြင်ပါတယ်။ရတယ်လေဒါကတော့မြင်တာရှင်းတယ်။ဥစဉ်ကတော့အဲ့တဲ့ဘိုးမြင်တာဘုရားဘာသာအရာဒိဋ္ဌိစဉ်းသွားတယ်ပေါ့။ပုဂ္ဂိုလ်တ attva ကျင်းသွားရင်သူတစ်ပါးပေါ်မှာလက်ဝင်နေမစဉ်းစားတော့ဘူး။ကိုယ်ကလည်းညာဝန်ကိုယ်ဆိုလည်းမရှိတော့သလိုအမှန်တရားကိုပဲသူကြားခြင်းနဲ့
man the are where Biogene. Two do it, a chain air, the minutes can do. A be the end of a ninjan in Edra, a Mari Alun Shonian Dua, Mudawara Kinwara to it, Edua, a Ria Sisaba. Tapamon Bionainari, Papiro Les Uro, a Ria Rumi, Macomusha, Comuso, Puon Segu Tars of the way, Tapiara in Hoggett is a capit Edra. About the Akaran, Macomu, a bureau. Comuda, she should have to seek up Shuni Lu. Tilo so ye, put up a da ya, to grab a bureau sita, a reap in my yard, a little pure. Did he say my yard? No more, so original, chung a big bounty sham. Did you know that we were ညာလုံးနေအဲ့မဟုတ်ဘူးညာနေနေလောက်ညာပြီးတော့ညာမြင့်မြင့်လောက်ရှင်းနေတယ်ခုနကဘာကြောင့်လဲဆိုတော့ဒိဋ္ဌိစင်သားတဲ့အရိယာတယောက်ကသူညမှာရှင်းနေပေါ့ပေါ့မရှိဘူးဆိုတာသူကိုယ်ရင်မရှိလို့မရှိဘူးလို့ပြောလို့ရတယ်ခိုးလို့ရညာကမမီတဲ့အခါမှာသူရှင်းနေပေါ့ပေါ့မမြင်လို့မရှိဘူးလို့ပြောတာရှိတယ်တချို့ကကြောင့်ရှင်းနေပေါ့ပေါ့ရှင်းနေနေညာရှိပြီးတော့သူကရှင်းနေဆိုပြီးတော့ဂျန်နဲ့လူလဲသ
ှိတယ်အဲစံတွေကောင်းတာယာသောသူတွေများတော့ရှိပါတယ်ချုံတော်ကတာယာသောသူတွေချုံနိုင်ပပသူကချုံနိုင်ပပလို့မထင်တဲ့ခါကျရင်ထင်တာပြဿနာတက်ပြီအဲ့ဒီဟာလေသူတို့ရဲ့ level မြင့်လာအောင်လို့ဖြည်းဖြည်းချင်းနဲ့သူတို့ကိုသူတို့နစ်မြုပ်နေတယ်ဆိုတော့သိတာအရာလေးအဲ့ဒါပါရမီပမာမတည်ဘူးဒါတွေကိုပညာပေးတွေဘာတွေနဲ့များစွာနိုင်ငံနဲ့အဖွဲ့လုံးမယ်ရေးဆိုရင်အဲဒီဟာတွေကသူတို့လည်းမြင်လာမယ်ပေါ့ဒီလူတွေကိုမြင်အောင်လုပ်ပေးရမယ်ပေါ့လူသားရဲ့အတိုင်းဝိုင်းနဲ့မှာဟိုတရားကချုံနယ်ပိပောင်းတွေအများများတယ်ဆိုရင်ပတ်ဝန်းကျင်ကလူတွေအကုန်ဝိုင်းပြီးရှင်းပေးရမယ်ပေါ့သူတယောက်တည်းဖြစ်နေအောင်မှာပဲတက်နိုင်တယ်လို့သိခံပေးရမှာဟိုသူလည်းလူပဲအဲပေါ့တော့ဒီလိုမျိုးပေါ့ဗျာဒီလိုမျိုးစိတ်ထားမျိုးလေးတွေကိုများစွာနားဝင်လာအောင်လို့ဟိုပေါ့ကြောညာတွေဘာတွေညာတွေနဲ့ဒီလိုမျိုးပညာပေးဇလံတွေဘာတွေညာတွေရိုက်ကူးပြီးတော့ဘာသာရေးအဖွဲ့ပေါင်းစုံကလူမျိုးရေးအဖွဲ့ပေါင်းစုံကဒီလိုမျိုးတွေဟိုပေါ့နိုင်ငံနဲ့အဝန်လှုပ်ဆောင်ရန်တင်တယ်လို့ဒီလိုလည်းမြင်ပါတယ်ပထမဆုံးဟိုအရာပြောတော့ပြောရင်တဲ့ refund လို့လားဒါလူဖွံ့ဖြိုးမှုတွေနေ refund ပေါ့တထေးတူကဥဆောင်မှာလားဒါမှမဟုတ်ဒီအဖွဲ့တွေဝင်တဲ့လူကငွေထည့်ရမှာလားဒါကြီးဖြစ်လာဖို့အတွက်ကိုလေဖန်ငွေရှိမှဖြစ်မှာဟုတ်နာလူပညာပေးစီစဉ်နေနမူနာတွေဆွေးနွေးမှုတွေတဲတော့လေဘယ်လိုလဲဆိုတကယ်သာလုပ်မယ်ဟိဆိုရင်တကယ်ဖန်ငွေတွေကထွက်လာပါတယ်ခင်ဗျာတကယ်လုပ်ချင်တဲ့စိတ်ရဲ့နောက်မှာသူရဲ့လိုအပ်တဲ့ပတ်မှုမှုဆိုတာစိတ်ကအဟုန်ကားလာတယ်အဓိကဆွဲဆောင်တာပါခင်ဗျာအစွမ်းနာကပြောတဲ့အခက်ခဲတွေဆိုတာကဟောဒီအခုချိန်မှာလာရင်သူတွေးရတာဟိုတကယ်တကယ်လက်ငင်းကြရင်တကယ်စိတ်ကအင်အားကြီးနေလို့ရှိရင်အဲ့ဒီဟာကြီးအကုန်ဖြစ်လာပါတယ်ခင်ဗျာကျေတကတော့အဲ့အယူဆပေါ်လက်ခံလားသူပြောတဲ့အယူဆပေါ်မှာရှိပါတယ်ဟောဆန္ဒပြီးဖြစ်တော့ဖြစ်နိုင်တယ်ဒါပေမဲ့နောက်တစ်ခါကျတော့တကယ်လူတိုင်းကိုလုပ်ပေးရမယ်လို့တော့မဖြစ်နိုင်ဘာဖြစ်လို့လဲဆိုတော့အာကုတုအာကြီးရဲ့အခါမှာအာကုတုအာကြီးတော်ပုဂ္ဂိုလ်ဟာသူ့ရဲ့အာကုတုအမှုသူပြုနေတဲ့အာကုတုအမှုဒါမှသူကလုံးဝသတိမထားနိုင်မမြင်နိုင်ဘူးမမြင်နိုင်တဲ့အနေထားရှိနေတဲ့ပုဂ္ဂိုလ်မျိုးတော့သူတို့ဆွဲခေါ်လို့မရဘူးဗျာဒီကိစ္စကသူကအာကုတုလို့ဘယ်လိုပြောပြောလက်ခံမှာမဟုတ်ဘူးဘုရားကိုယ်တိုင်လာပြောရင်သူလက်ခံမှာမဟုတ်ဘူးဗျာအဲ့တော့လူတိုင်းတော့စိတ်ဖြစ်အောင်ဘုရားကိုယ်တိုင်လာပြောလက်မခံဘူးဆိုလို့ဘုရားကိုယ်တိုင်ပြုပါဆိုရင်လည်းသူတို့ဘုရားရဲ့စကားတော်ပြန်ရှာမမို့ဘာကြောင့်လဲဆိုတော့ဘုရားလည်းမုဒ္ဒဝါရကံကိုတာနာရောတည်တတ်မှုအတွက်ပြောတဲ့ရင်ပြောပါလုပ်တဲ့ရင်လုပ်ပါဥမာဆိုပါဆိုလေသူများအသက်တောင်တတ်ခိုင်းတာလေမှန်ပါမိုင်းပါလာမျိုးကြီးသူများအသက်ကိုရှင်းရှင်းရှင်းတော့သူ့ဘာသာအတွက်သူတစ်ပါးအသက်ကိုတောင်ဘုလေလီရဲ့ဆိုတာဒါအစ္စလာမ်ကိုတဲ့တော်လို့ဖြစ်နေမှာအမှန်ပုဂ္ဂိုလ်ရေးဘုံဒီပြပြမို့အဲ့လိုတောင်းသူကတဲတဲ့ဘုရားကပုဂ္ဂိုလ်ဘုရားပြညတ်ဘုရားကိုဦးဇနောဗုဒ္ဓဘာသာမှာတော့ဘုရားကိုယ်တည်းကငါသူပဲရောက်ရောက်မျိုးရှိပရမတ်ဘုရားဆိုတော့ညှက်တဲ့ယူတောင်းမှာ
ဘုရားရဲ့နှုတ်တော်လိုစကားဖြစ်ငါဝတိလာလည်းပါတယ်အလွန်လည်းကောင်းတယ်ဘုံဘယ်လက်ခံသလိုအစွဲနဲ့ဘာမှမလုပ်တော့ဘူးဟိုအချားပါတာကြအစွဲနေတယ်ဒါကြောင့်ဘုဒ္ဓဝါဒ၃កောင်း၃နိုင်တယ်လို့ပြောတာသူမှဘာသာမစွန့်စွဲခြင်းဘူးဒါပေမဲ့သူတို့ဘာသာဝင်နေအတီးဆုံးထားတော့သူများဘာသာမစွန့်စွဲဘဲသူကကောင်းအောင်လုပ်မယ်ဆိုရင်တိပထမဆုံးဒါရိုက်ပညာပေးစီစဉ်နေလောက်ရမယ်အဲ့ဒါဆိုရင်ဘလူကထောက်ပံ့မယ်ဆိုရင်ဖန်နေတော့သူရလာမယ်ဆိုရင်အဲ့ဒီသူရလာကို노ထားဖို့အတွက်ဘသူကစပြီးစတီမူလန်တာလုပ်မယ်ဘလူကစပြီး노ထားမယ်တပြောက်လုပ်မယ်ဆိုရင်ဒါတပည့်တော်တို့လည်းပဲအလုပ်ပါမယ်အဲ့တကားတော့လုပ်မယ်ဆိုရင်ကဲဘယ်အချိန်ကဘလူစမယ်တော့အောင်းမိတယ်ဘလူတွေပါလာမယ်ထင်တယ်ဘလူတွေပါလာအောင်လုပ်မယ်ရှင်ပြတို့ကဒါပဲဥဆောင်ပေးပြရမှာပါဗျာဒါတပည့်တော်တို့ကကြတော့ပြင်ပကနေပြီးတော့ကိုယ်နဲ့ကိုယ်ညီလေးသူလေးဆိုတော့အရှင်ပြားတို့ကတကားဆောင်နေပြီးတော့သွား social influencer လို့ရတာပေါ့ဗျာအေးပေါ့ social influencer influencer တို့တို့ရောတာမန်ပုဂ္ဂိုလ်တွေဖြစ်တယ်ပြီးတော့တာမန်ပုဂ္ဂိုလ်တွေဖြစ်တယ်ဆိုတော့တို့ရောကမာလို့လို့မြင်အောင် social influencer ပေါ့ဒီဒူဒူကိုလွှမ်းမိုးနိုင်တော့ပုဂ္ဂိုလ်တွေရစပြီးတော့အရင်ဆုံးပညာပေးစီစဉ်စလုပ်ပြီးတော့လူစိတ်ထဲကိုရောက်အောင်လုပ်ပေးနိုင်ဖို့အဆင်ပြေပါတယ်လို့ဆိုလို့ရှင်ပါဗျာနိုင်ငံသမားတွေသူတို့နိုင်ငံရေးတည်ငြိမ်ဖို့ကြိုးစားတာတမန်ရဲသူလည်းနဲ့မစွန့်မှုကြိုးစားတာလည်းနဲ့ကိုင်းနေပြရတယ်ဆိုတော့ဘုန်းတော်အားသာဆိုင်ပေါ်အားကြီးကနိုင်ငံရေးသမားမပါရဘူးနောက်တစ်ခါကျတော့ဒီဟိုဟာမပါရနိုင်ငံရေးနဲ့ကင်းလို့တော့အခြားပညာရေးနဲ့ပတ်သက်သောပုဂ္ဂိုလ်များဒီပရိုက်တာနဲ့ပတ်သက်သောပုဂ္ဂိုလ်များအခုလောလောဆယ်တော့တပည့်တော်ကအဲ့ဒါကိုစပါအဆင်ပြေတယ်ဗျာပညာရေးနဲ့ပတ်သက်ပြီးတိုးတက်အောင်ပြုလုပ်နိုင်သော social influencer များနောက်တစ်ခါကျတော့ဒီပရိုက်တာနဲ့ပတ်သက်တော့တိုးတက်မှုကိုပြုလုပ်နိုင်တော့ social influencer များသူတို့ကလည်းပူဆောင်ပြီးတော့ရအောင်ဆင်ပြေလာပေါ့ဗျာနိုင်ငံကြီးမပါပါဗျာအခြေခံဥပဒေရေးဆွဲတဲ့လူဒီမှာအဲ့ဒါကိုဒီမှာများနဲ့မသက်ဆိုင်သောအဖွဲ့အစည်းတစ်ခုဖြစ်ဒီမှာဥဒဝါရကင်းရှင်ရေးအဖွဲ့အားဖွဲ့စည်းပါသည်ဒီဖွဲ့ကြီးတအဓိကရည်ရချက်ဒီမူတာဝါရကင်းကကမ္ဘာလောကကြီးအေဂျင်စီကိုယူရပါသည်ဟောနော်အဲ့ဒါကိုခေါင်းဆောင်မနစ်အောက်ကမှသူ့ရဲ့ဆောင်ဖို့သူ့ရဲ့လူကိုနောက်ကလောက်ရမယ်အဲ့ဒီတကောင်ရည်ဆွဲမှရမှာအဲ့ဒါကကြတော့အရှင်ပြားတို့အဲ့ဒီမျိုးကကြတော့အရှင်ပြားတို့စီမှာပူရှိရပါဗျာအခုဘုံဘုံကအခုပြောပြလေအကြမ်းမြင့်ချပြလို့ရတယ်ဘုံဘုံတယောက်တည်းလဲထိုင်လို့လို့မရဘူးလေဦးစင်းတော့ကအော်လောတော့လို့ပြောမလဲဒါ confuse ဖြစ်နေတဲ့ကိစ္စမလို့ပါဥပဒေတစ်ခုရရည်တော့မယ်ဆိုရင်ဘယ်နှယောက်ကျင့်တတ်လဲဆိုတာလို့တော့ဘယ်နှစ်ခုပဲလက်ထားရရမယ်တော့လက်ထားလိုက်တော့ဘာသာရေးအောင်းဆောင်လေးဒီအတီးတီးရဖွဲ့တာဖွဲ့ရမျိုးပုံပြီးစီနေပါတယ်ဗျာလူမှုရေးအဖွဲ့ကြီးဘောင်းစုဖွဲ့ရမျိုးဒီကိစ္စနဲ့ပတ်သက်ကိုအီယာကအစိမ်းဝင်စားပြောတော့ကိုအီယာရဲ့ဖုန်းနံပါတ်ကလေးပြောလို့ရလားကိုအီယာစီကိုအားလုံးဆက်သွင်းလို့ရအောင်အဲ့ဒီလိုမျိုးကြတော့အရှင်မြတ်တကယ်တော့ကြတော့ဟိုအတူကြီးစီကြတော့အဲ့ဒီလိုမျိုးကြတော့မရှိပါဘူးခင်ဗျာကိုအီယာလှုပ်လဲလှုပ်စေခြင်းနဲ့ဘုရားလေအကျံပြီးတဲ့သူတွေရဲ့ဖြစ်စေခြင်းတွေဘယ်လိုစားဖို့လဲဆိုဖုန်းနံပါတ်လေးတစ်လုံးသေးတာဟာသေးတာပဲလူလေးတယောက်အဲနောက်တစ်ခါကျတော့အဲ့မှာတာဝန်ခံဖြေချပြီးတော့အေးလေပြီးတော့ရောကိုအခန်းအောင်တက်တက်ဖွဲ့ဖွဲ့ပြီးတော့အဲ့မှာဆေးရည်တယောက်ငါငါပြီးတော့ဖုန်းနံပါတ်တစ်လုံးနဲ့ထားပြီးတော့ process လုပ်ပါရမှာဗျာအခုဘုံဘုံပြောတာတခွင်းချင်းမေးတာပဲမေးတယ်သူကဒုံးသူထွက်ထွက်ပြေးသွားတော့ဘုံဘုံပြောချင်တဲ့ program ကဟိုဘုံလည်းမပင်မသူလည်းမပင်မဘူးလေ team ဖွဲ့ရဗျာအေး team တို့လည်းဘာသာရက်တိုင်းကပေါ့နော်ဘုရားဘာသာဖွဲ့စည်းတွေကလည်းပဲအဲဟုတ်ပြီဘုရားဘာသာဖွဲ့စည်းတွေတိုင်းသူကပညာပေးလုပ်ရည်လေးဒီဟိုတက်လုတ်ပြီးသွားကြအဲဒါသူတို့ဘက်ကဘယ်လောက်ရလဲသူတို့ကလည်းသူတို့တိတဲ့အလင်းတိုင်းသူတို့ကလည်းပြန်ချပြဗုဒ္ဓဘာသာကအဲခရိယန်ကလည်းခရိယန်တိုင်းအလင်းပြန်ချပေးတယ်ခရိယန်ဘာသာမသိဘူးငငယ်လေးဘယ်ဘာသာတွေကပို့ချပေးနိုင်တယ်လို့ဆိုတာလည်းဒါပြည်သူလူထုအနေနဲ့ကဘာနဲ့အဝန်သိရမယ်အဲဟိုစနနတ်ဘိုးဝယ်တဲ့သူတွေကလည်းသူတို့အစင်လာရသူချပေးနိုင်လားလူတယောက်ကဘဏ္ဍဦးကိုဟိုပါဘောလူပုဂ္ဂိုလ်တူကဘဏ္ဍဦးကိုမုသာဝါဒကံရအောင်လို့ယူပေးဟင်းကနိုင်လုံးပေါ့အဲ့ဒီလိုမျိုးကြတော့ဘာသာရေးဆိုင်ရာပုံကိုကြီးကြီးဘာဒီမှာသာနေတို့ရရှိတာတို့တခွန်းဆိုရင်မိုးသောဝါရ
တို့ရလိုက်မဲ့ကံကဟိုအယောက်တရာလောက်ရနေရတယ်ငါတို့တို့ခေါင်းကတယောက်တော့မှာပဲတော်တော်လေးခက်တယ်ဟုတ်ကူလုံးလုံးတွေခက်တယ်ဟုတ်ဗိုလ်တော်ဘာသာမလုပ်လာလဲဆိုတော့ငါတို့ငငယ်လေးရတယ်ငါတို့ဖက်ဘူးလေကိုနှစ်တန်းသုံးတန်းအောင်ပြီးသွားရင်ဘုန်းကြီးမှာအခုနောက်ပိုင်းမှာခေါင်းစဉ်ပေါ်လာတယ်ဆရာရင်ကျေးလိမ်မှာတင်တယ်ဆရာဘုန်းကြီးဘာမဟုတ်တီလာကျောင်းရဲ့တို့ပရိတ်ကြီးတို့အခြေခံဗိုလ်တော်ဘာသာနဲ့ပတ်သက်ပြီးတော့ဘုန်းကြီးတွေတင်ပြီးတယ်မရရင်လည်းချိန်နဲ့တွေ့တယ်ပေါ့ဒါကြမတိုင်းငင်ထိအဲ့လိုလုပ်လာရဆိုတော့ဗုဒ္ဓဘာသာကတော့ဟိုအခုနောက်ပိုင်းမှာအခုဘာသင်တန်းနောက်ပိုင်းမှာယဉ်ကျေးမှုသင်တန်းတွေဖြစ်လာတယ်အခုနောက်ပိုင်းမှာဆရာတွေဆရာမတွေနဲ့ဓမ္မစကူသင်လာပြီးတော့ဓမ္မစကူတွေဖြစ်လာတယ်ဟုတ်ပါယဉ်ကျေးလိမ်မှာသင်တန်းယဉ်ကျေးအဲ့တော့စင်စက်မပြတ်ဗုဒ္ဓဘာသာကတော့တုတ်တော့တုတ်နေတာကွာဒါပေမဲ့တခြားဘာသာတွေရောသူအားအောင်ပါလာတော့ရဲ့ဘာသာတွေသူတို့လည်းလက်မကြဘာသာရေးပေါင်းစုံအောင်လုပ်လေပဲဟေးသူ့ဘာသာရေးရှင်တွေနောက်ပိုင်းနေမှာတော့ဟောပါပေါ့လူရှိတော့မှတို့အရှင်းတော့เออทําไมงาตีตะปาเนาะเล่นนี่ในตัวนี้บาริญาที่ได้อ่ะบาตาบาตาเยอะได้สายาอ่องลุตาตะคู่เนี่ยเนี่ยๆด้วยเนี่ยเราชื่ออ่ะป่ะสายาอ่องลุตาตะคู่เนี่ยตีละสอบค้านเนี่ยเออครับตะคู่อ่ะเนาะสาก็ยาละกว่าตีจี้เสร็จตะตู้อยู่มั้ยเนี่ยเมตตาต้องยาละสอยาละมิงลาต้องยาละยาละแต่ว่าไอ้กองแอพพลายลุโพจอเนี่ยมาดิมาดิไฟมลุเนี่ยมาดิไฟมละอืมเออเนาะแอพพลายมลุเนี่ยมันมาแอพพลายมลุได้ป่ะมันจะไม่ปลดได้အဲ့လိုတော့ဘယ်လိုလဲဆိုတော့အကောင်းဆုံးကွက်လေးရှိရတယ်ဗျာဘုရားဝါဒနဲ့ပတ်သက်ပြီးတော့ထိမ့်သိမ့်နဲ့ဒီဗုဒ္ဓဘာသာဘက်ကပညာပေးလို့ရမယ့်အခွင့်အရေးလည်းအများကြီးပဲအချို့ဆိုလို့ရှိရင်ဟောဝါဒတစ်ခုတည်းရောက်တော့သူပြေးလာပြေးလာပြီးတော့ယဟန်တစ်ပါးငါသတင်းသုံးနေတဲ့ဒီတရားထိုင်နေတဲ့နောက်ကိုသူတော့ဝင်လာတယ်ပေါ့ဝင်လာတဲ့အခါကျတော့ဟောဘောနောက်ကလူတွေကလည်းလိုက်ချာကြတယ်ဘယ်နာရောက်သွားလဲဆိုပြီးယဟန်ကိုမေးတယ်ယဟန်ကလည်းမှုတော်ဝါဒသူကသူစောက်တရားဟိုဒါဟောဒီစောက်တရားကြောင့်ပြေးဘလို့သူဖြေးရမလို့အခုသူပြောလိုက်လို့တစ်ဖက်ကလည်းအကျိုးရောက်မယ်။ဘာညာဒီလိုမျိုးတွေရှိတဲ့အခါကျတော့ तू ကအဲ့ခါမှာသူ့ရဲ့ဉာဏ်ပညာကိုလို့ तू ကွန်ပျူတာဆိုတော့အပြင်ကို तू ထထွားလိုက်တယ်။အမတ်တလေးထလိုက်တဲ့အခါကျတော့စွမ်းအနေအားမဟုတ်တော့နေရာတာချင်းသွားတယ်။ဒီနေရာကတော့ तू တွေ့ပါဘူး။အဲစောစောအနေအားကတော့ तू တွေ့လိုက်တယ်။ဒါဆိုတော့ तू ထိုင်နေတဲ့နေရာမှာတော့ तू တွေ့လိုက်တယ်။အဲ့တော့ तू အမတ်တထပြီးဖြစ်လိုက်တယ်။ဒီညာတော့တွေ့ပါ။အဲဒီလိုမျိုးဉာဏ်မျိုးကဘယ်လိုကြောင့်ထွက်လာလဲ။ဒီဥစ္စာတွေမှန်ပြီးမှားပြီးတဲ့ဆိုတာတည်းလေ။အဲဒီလိုဉာဏ်ပညာမျိုးလေးတွေထွက်လာရဲဆိုရဲဉာဏ်ပညာရဲ့အကျိုးမြတ်တွေကများစွာသာရှိပါတယ်ပြက်ဒီပြဿနာရဲ့တွေကိုဖြေရှင်းတဲ့အကောင်းဆုံးဖြေရှင်းနည်းလေးတွေပေါ့အဲဒီဟာတွေကိုဟိုဘောဒီလိုမျိုးတွေတွေ့ရဲဆိုရဲအကြောင်းအရာတွေကိုဗုဒ္ဓဘာသာဘက်ကလည်းအများကြီးဆွဲထုတ်လို့ရတယ်ခရိယန်ဘက်ကလည်းအများကြီးဆွဲထုတ်လို့ရတယ်အဓိကကဟိုဘောဒီမုသဝါဒတစ်ခုလေးကိုပဲသိတဲ့ဟိုကလွှတ်ချင်တာမျိုး modify modify လွှတ်ချင်တာမျိုးကျန်တဲ့ဟာတွေခဏထားလိုက်ကြဒီမုသဝါဒလေးတစ်ခုလေးဗုဒ္ဓဘာသာဘက်ကလည်းဒီမုသဝါဒလေးတစ်ခုပဲလာခဲ့ကျန်တဲ့ဟာတွေခဏထားတာဒီဘက်ကလည်းပဲစနာတစ်ခုလဲလာခဲ့ပေါ့နော်အဲဒီလိုမျိုးလေးတွေတော့ဟာဖြစ်ချင်တာပါဗျာဒီမှာဒါမှသာလင်ဟိုဘော organize ပြန်လုပ်လို့အဆင်ပြေတာမျိုးပါဗျာတူရာမှာတော့ပေါင်းမယ်ပေါ့မတူရာတွေကိုတော့မပေါင်းမယ်နဲ့တူရာမှာပေါင်းနိုင်အဲ့ဒီမှာရလာမယ်အင်အားကများတယ်ဗျာမတူတဲ့အခါကျတော့အင်အားတွေကမတက်ဘူးဖြစ်နေတယ်တူရာဆောင်ရွက်ချက်များသည့်တန်တရာလွတ်မြောက်ရေးဒါမကပါဒသာသနာနှင့်လူမျိုးမရွေးစောင့်ရှောက်နေသောသာသနာပြုအဖွဲ့ကြီးဟုမြင်မိပါသည်
我大哥大哥上校一会月间的南地产面的年年后期看月没有把他大哥地产一对就在上月里那米利亚森那片提到我的不大大哥都都在西边上上月里都没有把他大哥哭中的月秘密高大一对少个那些偏西度面骨坡头大西高贵米你秘密看到的门外国牌那边的亚西奥就在阿托亚马皮的街头没有把他打那了对秘密看到的门外国牌高贵大西就在上月八米月间的当地人差别没有把他打那对上月你吧了